မင်္ဂလာပါကျွန်တော်ရော်နီဆောင်းနေပါဗျကျွန်တော်အထောက်အတော်လောက်အောင်ဘာသာပြန်ထားတဲ့ Revga ဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း9ပါယုတ်ချီးဆိုသလိုပင်ရှေ့မှာတောကရှမ်းသွားသည်မိုးကောင်းကင်ကိုလှမ်းမြင်နေရသည်တစ်တောကပါလာသည်တစ်ပင်တွေကျဲလာသည်အမျိုးအမည်မရှိသောလမ်းဘေးဝဲရာမှခြုံပုတ်ငယ်များပျောက်ကွယ်သွားသည်ကျမတို့ဘေးနှစ်ဖက်မှာဆေးရောင်စုံအုတ်တိုင်းကြီးကာယံထားသလိုဖြစ်လာသည်သွေးနီရောင်အုတ်တိုင်းကြီးလိုဖြစ်နေသည်ကျမတို့ခေါင်းပေါ်မှာလည်းအနီရောင်အမိုးကြီးမိုးကာလျက်တကယ်ကတော့တောင်စလက်တော်သို့ကျမတို့ဝင်ခဲ့ချပါပြီတောင်စလက်ပန်းနီနီရဲရဲများကအစွမ်းကုန်ပွင့်နေကြလျာကျမတို့ပတ်လည်မှာအနီရောင်တတိုင်းကာထားသလိုကျမတို့ခေါင်းပေါ်မှာအနီရောင်အမိုးမိုးသလိုထင်မှတ်ရခြင်းဖြစ်ပါသည်တလောကလိုရဲရဲတောင့်နေသည့်ပတ်ဝန်းကျင်ကိုမြုံကနေမြင်တွေ့လိုက်ရသောအခါကျမမှာတုံလှုပ်ချောက်ချားသွားရပါတော့သည်တောင်စလက်ပန်းပင်များမှာအရွက်မရှိတော့အပွင့်များချီမြင်မကောင်းအောင်ပွင့်နေကြသည်တပင်လုံးတတော်လုံးသွေးချင်းချင်းနေသလိုရဲရဲတောင့်နေသည်ရခင်နှုံးကကျမမြင်ခဲ့ဘူးသည့်တောင်စလက်ပန်းမျိုးနှင့်လုံးဝမတူမက်ဇမ်ကိုကွက်ခနေတစ်ချက်လှမ်းကြည့်လိုက်မိသည်သူကပြုံးပြပြီးမင်းသဘောကျရဲ့လားဟုမေးသည်ကျမကလည်းဟုတ်ကဲ့ဟုတ်တခေါင်းသာပြန်ဖြေမိသည်အသက်ကိုလည်းကောင်းစွာမရှူနိုင်ကျမ၏အဖြေသည်အမှန်အတိုင်းဟုတ်မဟုတ်ကိုလည်းမသေးချာမရေရာပါကျမမြင်ဘူးသည့်တောင်စလက်ပန်းတို့၏အယောင်သည်ပန်းရောင်ဖြော့ဖြော့များသာဖြစ်ကြသည်ယခုမြင်ရသည့်အယောင်ကတော့ညီရဲလွန်းနေသည်မိုးကောင်းကင်ကြီးတစ်ခုလုံးကိုလွှမ်းမိုးနေသည်အောင်တစ်ပင်များနှင့်ပင်မတူအလှလွန်ကဲလွန်းနေသည်ဟုလည်းထင်ပါသည်အင်အားကြီးမာသောစစ်တပ်ကြီးတစ်တပ်နှင့်လည်းတူနေသည်ဆန်အင်ကြီးသို့ရောက်ဖို့မဝေးတော့ပြီမော်တော်ကားလမ်းကလေးသည်ကျမမျှော်မှန်းထားသကဲ့သို့ပင်အတန်ငယ်ကျယ်လာသည်အနီရောင်ပန်းအုပ်တတိုင်းကြီးကလည်းကျမတို့၏ဝဲရာနှစ်ဖက်တွင်ရှိနေသည်နောက်ဆုံးလမ်းချိုးကလေးကိုချိုးကွေ့လိုက်သည်မန္တလေးဆန်အင်ကြီးသို့ရောက်ပါပြီမှန်ပါသည်မန္တလေးဆန်အင်ကြီးရှိသို့ကျမတို့ရောက်လာကြပါပြီငယ်စဉ်တုန်းကမြင်တွေ့ခဲ့ရသည့်အတိုင်းတနည်းဆိုရသောကျမမျှော်မှန်းထားသည့်အတိုင်းအပြစ်အနာအစာကင်းသည်အလွန်တရာလှပသည့်အဆောက်အအုံကြီးဖြစ်သည်ယခုလိုမြတ်ဝါထင်ထင်မြင်တွေ့ရသောအခါကျမထင်ထားသည့်ထက်ပင်ပို၍လှပနေသည်ကိုသတိထားမိပါသည်မြက်ခင်းစိမ့်စိမ့်များအလယ်မှမန္တလေးဆန်အင်ကြီးမြက်ခင်းများမှတဆင့်လှေကတိကလေးများကဥယျာဉ်များစီသို့ရောက်အောင်နှိမ်လျှောဆင်းသွားသည်ဥယျာဉ်များကပင်လယ်ကမ်းခြေစီသို့ဖြန့်ကျက်သွားသည်ကြောက်သားလှေကတိများစီသို့ကျမတို့မော်တော်ကားမောင်းတက်သွားသည်ပြီးတော့ဖွင့်ထားသည့်အိမ်ဝင်ပေါက်တကမာကြီးရှေ့မှရပ်လိုက်သည်ခန်းမကြီးတစ်ခုထဲမှလူတွေပြည့်နေကြောင်းမှန်ကူကွက်ပဒင်းပေါက်မှတဆင့်ကျမလှမ်းမြင်လိုက်ရပါသည်ဒီမိန်းမကြီးလှုပ်ပြန်ပြီဒါမျိုးတွေငါမကြိုက်ဘူးဆိုတာသေသေးချာချာသိရတာနဲ့ဟုတ်မက်ဆင်ဤဗလုံးပထွေးရေရွတ်တံကိုပါကြားလိုက်ရသည်သူကတဆက်တဲ့မော်တော်ကားဘရိတ်ကိုပါစောင့်နှင်းပြလိုက်သည်ဘာဖြစ်တာလဲအဲ့ဒီလူတွေကဘသူတွေလဲဟုတ်ကျမကသူ့ကိုမေးကြည့်မိပါသည်အခုတော့ဒါတွေကိုမင်းရင်ဆိုင်ရတော့မှာပေါ့ကွာကိုစိတ်မကောင်းပါဘူးဟုတ်သူစိတ်ကနာမငြိမ်တယ်လို့ပြောသည်ကိုတို့နှစ်ယောက်ကိုကြို့ဖို့တအိမ်လုံးမှရှိတဲ့အလုပ်သမားတွေကိုရောဝင်းကြီးတစ်ခုလုံးမှရှိတဲ့အလုပ်သမားတွေကိုပါမစ္စစ်ဒန်ဘာကစုခေါ်ထားတာလေအရေးမကြီးပါဘူးလေမင်းအနေနဲ့ဘာမှပြောဖို့မလိုပါဘူးဒါရီအားလုံးကိုကြည့်လို့လိုက်ပါမယ်မော်တော်ကားတကားလက်ကင်ကိုကျမလှမ်းကင်လိုက်မိသည်ကိုလက်မအီမသာဖြစ်လာသလိုလဲခံစားလိုက်ရသည်ခရီးရှည်ကြီးကိုမရက်မနာကားစီးလာရမှယခုဒီနေရာသို့ရောက်လာတော့ချမ်းစိမ့်စိမ့်ဖြစ်လာသလိုလဲခံစားရသည်တကားလက်ကင်ကိုကျမကင်မိသည့်အချိန်တွင်လှေကတိများအတိုင်းဘန္နာဇိုးကဆင်းလာသည်သူ့နောက်မှအစီကံတယောက်လဲပါလာသည်ဘန္နာဆိုးကကျမအထွက်တကားဖွင့်ပေးသည်သူ့အသက်အတော်ကြီးပါပြီကျင်နာတနာတတ်သောညနာအမူအရာလည်းရှိသည်ကျမကသူ့ကိုမော့ကြည့်ကပြုံးပြပြီးလက်တစ်ဖက်ကိုလည်းကမ်းပေးလိုက်မိပါသည်သို့တော်လည်းကျမလက်ကမ်းပေးလိုက်သူကိုသူမြင်ပုံမပေါ်ပါကျမစီကပစ္စည်းတွေကိုသာလှမ်းယူနေသည်ကျမအထွက်ကားတကားဖွင့်ပေးထားရင်လည်းမဂဇင်ကိုလှမ်းကြည့်နေသည်ကဲကျို့တို့တော့ပြန်ရောက်လာကြပြီဖရစ်မက်ဂဇင်ကသူ့ကိုလှမ်းပြောရင်းလက်အိတ်များကိုချွတ်နေသည်
ကျောက်တို့ထွက်လာတော့ကလန်ဒန်မှာမိုးရွာနေတယ်။ဒီမှာတော့မိုးရွာပုံမပေါ်ဘူး။အားလုံးနေကောင်းကြရမှာမဟုတ်လား။အားလုံးနေကောင်းကြပါရဲ့။ကျေးဇူးတင်ပါတယ်။ကျွန်တော်တို့စီမှာအခုတလလုံးလုံးမိုးမရွာပါဘူးခင်ဗျာ။ဆရာတို့အခုလိုအိမ်ပြန်ရောက်လာကြတာဝမ်းသာပါရဲ့။ဆရာကတော်ရောဆရာပါကြမ်းခန့်တာလို့မာကြလိမ့်မယ်လို့ထင်ပါရဲ့။ကျေးဇူးတင်ပါတယ်ဖရစ်။ကျောက်တို့နှစ်ယောက်စလုံးနေကောင်းကြပါရဲ့။ခရီးရှိကားမောင်းလာရလို့နည်းနည်းတော့ပင်ပန်းတယ်။လက်ဖက်ရည်လည်းစာလာပြီ။ခုလိုလူတွေတပြုံတစ်ခေါင်းကြီးစုကြိုနေကြလိမ့်မယ်လို့ကျုပ်မတွေးမိခဲ့ဘူး Message Denver ရဲ့အမိန့်အတိုင်းစုနေကြတာပါဆရာဟုတ်ဘန်နာဆိုကြီးဖရစ်ကပြောသည်သူ့မျက်နှာပေါ်မှာတော့မြည်သည့်အမှုအရာကိုမျှမတွေးရအေးဒီလိုဖြစ်လိမ့်မယ်ဆိုတာကျုပ်တွေးမိခဲ့ဖို့တော့အကောင်းသား Maxim ကခက်ပြက်ပြက်ပြန်ပြောသည်ပြီးတော့ကျမဘက်သို့လှည့်ကြည့်ပြီးကဲလာတိတ်ကြမှာမဟုတ်ပါဘူးပြီးတော့မှလက်ဖက်ရည်တောက်ကြတာပေါ့ဟုတ်တဆက်သေးပြောပါသည်မဂ္ဂဇင်နဲ့အတူလေကတဲ့များအတန်းအိမ်ပေါ်တို့တက်လာခဲ့သည်ဘန်နာဆိုဖရစ်နှင့်အစီကံတယောက်ကကျမတို့ပစ္စည်းများကိုတဲပြီးနောက်မှလိုက်လာသည်ကျမ၏ယင်ထဲမှနားကျင်လိုလိုဖြစ်လာပြန်သည်မနေတတ်မထိုင်တတ်လည်းဖြစ်လာပြန်ပါသည်ယခုအခါတွင်မျက်စိမှိတ်ပြီးထိုစဉ်ကဖြစ်ပျက်ခဲ့သည့်အကြောင်းများကိုပြန်စဉ်းစားကြည့်မိပါသည်အိမ်ဝမှာရက်နေမိသည့်ကျမ၏အဖြစ်ကိုပြန်လည်မြင်အောင်နေမိပါသည်အိမ်ဝင်ဝမှာကျမကရက်လျက်ကိုလုံးကိုတဲကသွဲ့သွဲ့ကိုချက်အင်ဂျီနှင့်ပေါင်းမီများဝတ်ထားပြီးလက်အိတ်နှစ်ဖက်ကိုစုကိုင်းလို့အိုတိုအန်တန်အမူအရာနှင့်ကြောက်တုံးကြီးများဖြင့်ဆောက်လုပ်ထားသောခန်းမဆောင်ကြီးစာကြည့်ကန်းသို့သွားရတကပောက်မှလည်းပွင့်လျက်သားနိုင်ရံများပေါ်တွင်လည်းကဘာကျော်ပကြီးဆရာများ၏ပကြီးကားများကိုချိတ်ဆွဲထားလျက်ခန့်ညာထေဝါလှသည့်လေကားကြီးကအနုပညာခမ်းမဆောင်ကြီးစီသို့ဦးတည်လျက်စင်းချံများကိုလည်းကြောက်တုံးများဖြင့်ပင်ခန့်ညာထေဝါစွာတည်ဆောက်ထားသည်ရင်းစင်းချံဤဟိုတစ်ဖက်တွင်ထမင်းစားကန်ကြီးထိုထမင်းစားကန်နေရမူမြောက်များလှစွာသောလူတွေလူတွေများလုံးသဖြင့်မျက်နှာပင်လယ်ပြင်ကြီးလိုဖြစ်နေသည်ပါးစပ်များကအံ့ဩလုံးသဖြင့်ဟောင်းလောင်းဟလျက်တိလိုစိတ်များပြင်းပြလျက်အားလုံးဤမျက်လုံးများကကျမကိုသာစူးစိုက်ကြည့်နေကြသည်တရခံတယောက်ကိုလူအုပ်ကြီးကဝိုင်းကြည့်နေကြသည့်ပုံစံမျိုးတရခံဖြစ်သောကျမကလည်းလက်ကလေးနှစ်ဖက်ကိုနောက်သို့ပြည့်လျက်လူမျက်နှာပင်လယ်ပြင်ကြီးအတွင်းမှလူတယောက်ကရှေ့သို့တိုးထွက်လာသည်အရက်ကထောင်ထောင်မောင်းမောင်းကိုလုံးကိုတဲကပိန်ပိန်ကက်ကက်ပယိုးများကထိုးထိုးထောင်ထောင်မျက်လုံးနှစ်ဖက်ကအယိုးငေါငေါမျက်နှာထဲမှခြိုက်ဝင်နေသည်အသားအရောင်ကဖြူဖက်ဖြူရောပုံဟန်ကအယိုးစုတစ်ခုပေါ်တွင်လူဒရန်ကိုကြည်ဆောက်ထားသည့်အလားကိုပေါ်မှာတော့အနက်ရောင်ကာဝင်ကိုဝတ်ဆင်ထားသည်ထိုအမျိုးသမီးကြီးသည်ကျမစီသို့ဆိုက်ဆိုက်မြတ်မြတ်ကြီးတန်းလာပါသည်ကျမကစီးကြိုပြီးလက်ကမ်းပေးလိုက်သည်ဝင်းဝင်းကြွားကြွားကြီးရှောက်လာသည့်သူ့ဟန်ပန်အမူအရာကိုကြည့်ပြီးသူ့အပေါ်မနာလိုစိတ်ပွားမိပါသည်ကျမလည်းသူ့လိုပင်ရင်ကော့ပြီးဝင်းဝင်းကြွားကြွားကြီးနေပြလိုက်ချင်ပါသည်တို့တော့လေကျမဤလက်ကိုဆွဲကန်လိုက်သောအခါတွင်မူသူ့လက်ကပျော့စီပျော့ဖက်အေးတီအေးဆက်နှင့်လူသေးကောင်ဤလက်လိုဖြစ်နေသည်သူကမစ္စစ်တန်ပါပဲဟုမက်ဆင်ကပြောပြီးမိတ်ဆက်ပေးသည်အသက်ကင်းမဲ့နေသောသူ့လက်ကိုကျမလက်ထဲမှထားမြေထားရင်းသူစကားဆပြောသည်သူဤမျက်လုံးဟောက်ပတ်များကလည်းမလွဲဖယ်စတန်းကျမကိုစိုက်ကြည့်မြဲကြည့်နေပါသည်ထို့ကြောင့်ကျမကမျက်နှာလွှဲလိုက်ရသည်ဒီတော့မှသူ့လက်လှုပ်ရှားလာသည်အသက်ပြန်ဝင်လာသလိုရှိလာသည်ကျမဖို့တော့မနေတတ်မထိုင်တတ်ဖြစ်လာပြီးရှက်စိတ်ကြောက်စိတ်တွေလည်းဝင်လာပြီးထိုနေ့ကအဖြစ်အပျက်များကိုကျမယခုပြန်စဉ်းစားကြည့်မိပါသည်သို့တော်လည်းထိုနေ့ကသူပြောခဲ့သည့်စကားလုံးများကိုကျမကောင်းစွာမမှတ်မိတော့ပါခက်ဝါးဝါးမှတ်မိသည့်များကတော့စံအိမ်ကြီး၏အမှုတန်းအားလုံးအလုတ်သမားအားလုံးအစေခံများအားလုံးနဲ့သူကိုယ်တိုင်ကပါမန္တလေးစံအိမ်ကြီးသို့ကျမရောက်လာသည့်အတွက်ကြိုဆိုပါကြောင်းပြောဆိုသည့်သဘောလောက်သာမှတ်မိပါတော့သည်။သူပြောဆိုရမည့်စကားလုံးများကိုကြိုတင်၍ကောင်းစွာလေ့ကျင့်ထားပြီးသကဲ့သို့အထက်အငော့မရှိပြောသည်။ပြောပုံဆိုပုံကတော့သူ့လက်များအတိုင်းအေးတီအေးဆက်နဲ့အသက်မပါ။သူစကားပြောပြီးသွားသောအခါကျမတုံ့ပြန်ပြောဆိုမည့်စကားများကိုသူကစောင့်နေသည်။ကျမကမူရှက်စိတ်ကြောင့်မျက်နှာထူပူကဘာပြန်ပြောရမှမသိတော့ကျမစိတ်များရှုပ်ထွေးနေကြမှာပင်လက်ထဲမှလက်အိတ်နှစ်ခုကကျမ်းပြန်ပေါ်သို့လွတ်ကျသွားလေတော့သည်မစ္စစ်ဒန်ဗာက
လက်အိတ်များကိုကုန်းကောက်ကကျမကိုကမ်းပေးသည်ဒီအချိန်မှာပင်မထီမဲ့မြင်အပြုံးတစ်ခုကိုသူ့နှုတ်ခမ်းပေါ်မှာမတိမတာမြင်လိုက်ရသည်ကျမသည်လိမ္မာရေးချမရှိသည့်အောက်တန်းစားမိန်ကလေးတယောက်မျှသာဖြစ်ကြောင်းသူကောက်ချက်ချလိုက်ပြီးကိုကျမကောင်းကောင်းကြီးသဘောပေါက်နားလည်လိုက်ပါတော့သည်သူ့မျက်နှာအမူအရာကိုမြင်ရသည့်အတွက်ကျမစိတ်ထဲမှာမငြိမ်မသက်ဖြစ်လာပါသည်နောက်သူ့ပြန်ဆုတ်သွားပြီးဆော့ဆော့ကနေရာမှာအခြားသူများနဲ့အတူတူသူပြန်ရက်နေသည့်တိုင်အောင်တကိုယ်လုံးနဲ့နေသည့်သူ့ခန္ဓာကိုယ်ကြီးကအများထဲမှာထင်းထင်းကြီးပေါ်နေသည်ကြံလူအားလုံးတိတ်ဆိတ်နေကြသည်မစ္စစ်ဒင်ဗာကတော့ကျမကိုမမိတ်မတုံစိုက်ကြည့်နေမည်ဖြစ်ကြောင်းအလိုလိုသိနေပါသည်မက်ဆင်ကကျမ၏လက်မောင်းကိုလှမ်းဆုပ်ကင်လိုက်ပြီးမစ္စစ်ဒင်ဗာတို့လူတိုက်ကိုကျေးဇူးတင်စကားအနှဲငယ်ပြန်ပြောပါသည်မြည်သို့သောစိတ်အနှောက်အယှက်များမရှိသလိုလွယ်လွယ်ကူကူချောချောမောမောပဲပြောနေခြင်းဖြစ်ပါသည်ဒီလိုပြောရသည့်အတွက်သူ့မှာဘာမျှအပန်းမကြီးသလိုပဲပြီးတော့လက်ဖက်ရည်တောက်ရန်ကျမကိုစာချီခန်းထဲသို့ခေါ်ဆောင်သွားပါသည်အခန်းထဲရောက်တော့တကားများကိုပိတ်လိုက်သည်ကျမတို့နှစ်ယောက်ထဲပြန်ဖြစ်သွားပြန်ပါသည်မီးလင်းဖို့ဘေးနားမှာအိတ်နေကြသည့်ခွေးနှစ်ကောင်ကကျမတို့ကိုကြိုဆိုရန်ထလာပါသည်နူးညံ့သောသူတို့၏နရွက်ဖားဖားများကိုနောက်ဖက်သို့လှန်ရင်းမက်ဆင်ကိုနှုတ်သီးနှင့်ထိုးကနန်းချီပါသည်ပြီးတော့ကျမစီတို့လာသည်ကျမဤဖနှောင်းကိုနန်းချီသည်တခင်မဟုတ်တလို့ပုံမျိုးပြီးတော့ကျမပေါ်မှာတန်တရားမကင်းသည့်ပုံမျိုးတကောင်ကအမေဖြစ်သည်မျက်လုံးတစ်ဖက်လက်နေသည်ချက်ချင်းပင်သူဤစူးစမ်းမှုပြီးဆုံးသွားကမီးလင်းပုံနာသို့ပြန်သွားပြီးအိတ်နေလိုက်သည်သို့တော်လည်းအငယ်ကောင်အထီးကလေးဂျက်စပါသူ့နာမည်ကဂျက်စပါဖြစ်ပါသည်ဂျက်စပါကမူကျမ၏ဒူးပေါ်မှာမေးတင်ပြီးနှုတ်သီးကိုကျမ၏လက်ဖွားထဲမှထည့်ထားပါသည်။မျက်လုံးများကတစုံတရာကိုပြောပြနေသည်အောင်။ပိုးသားလိုနူးညံ့သည့်သူ့နေရွက်များကိုကျမကပုတ်တက်ပေးသောအခါအမီးကိုနှံ့နေပါသည်။ကျမကအုတ်ထုတ်ချွတ်လိုက်ပါသည်။လက်စည်းကိုပါချွတ်လိုက်သည်။အနေရအထိုင်ရတက်တာသွားသလိုရှိပါသည်။အုတ်ထုတ်နှင့်လက်အိတ်ကိုပရင်းပေါက်အနီးရှိကလထိုင်ပေါ်မှကျမ၏လက်ဆွဲအိတ်အနီးသို့ပစ်တင်လိုက်ပါသည်။အလွန်နေလို့ထိုင်လို့ကောင်းသည့်အခန်းဖြစ်ပါသည်။နေရင်တွင်စာအုပ်ဗီဒီယိုတွေအပြည့်ဗီဒီယိုများကမျက်နှာချက်တိုင်အောင်မြင့်တက်နေကြပါသည်။ကျမ၏ယောက်ျားသည်ဒီအခန်းထဲမှာခွေးနှစ်ကောင်နဲ့အတူအထီးကျန်ဘဝဖြင့်နေခဲ့ရပါသည်။ခွေးနှစ်ကောင်အိမ်ရန်ချင်းနှလုံးကိုအသင့်ပြင်ဆင်ချထားပေးသည်။သို့တော်လည်းထိုချင်းများထဲမှာသူတို့အိတ်ပုံမပေါ။ဆိုဖာပေါ်မှာချိုက်နေသည့်နေရာများကသူတို့ဘယ်မှာအိတ်ချောင်းပေါ်ပြနေကြသည်။ပရင်းပေါက်များကိုကြော်ကြည့်လိုက်လျင်မြက်ခင်းများကိုအပေါ်စီးမှမြင်နေရသည်ထို့မြက်ခင်းများ၏ဟိုမှာဘက်ရှိပင်လယ်ကမ်းဆက်၏လိုင်းပုတ်တံကိုတဲ့တဲ့ကြားနေရသည်တတုံတုံတိုက်ခတ်နေသောလေကပန်းတမာနှင့်နှင်းစီပန်းနှံများကိုအခန်းထဲသို့တည်ဆောင်လာပါသည်သို့တော်လည်းအခန်းထဲမှာအနံ့အသက်ဟောင်းတစ်ခု၏အနံ့ကိုရှူရှိုက်နေရသည်မှုန်နှံ့လိုလိုအနံ့မျိုးဖြစ်သည်လေပြေလေညင်းကပန်းချံများကိုဖြတ်တန်း၍တော်လကောင်ပင်လယ်ပြင်ကိုဖြတ်တန်း၍တော်လကောင်တိုက်ခတ်လာတော်လေဒီအခန်းထဲသို့ရောက်လျင်သူတို့၏လက်ဆက်တန့်ရှင်းမှုလည်းပျောက်ကွယ်သွားပေလိမ့်မည်။အကင်တွေနေသည့်စာအုပ်များ၏အနံ့တက်ကလည်းကြီးစိုးမဲမူနေသည်။ဖျားဝဲပြုတ်မှုနည်းပါသည့်ဖျားရှိခိုးကြောင်းတွေကအနံ့တက်မျိုးဟုလည်းဆိုနိုင်သည်။တကယ်ဆိုတော့ဒီအခန်းသည်ငြိမ်းချမ်းသောအခန်းတရားဘာဝနာပွားဖို့ကောင်းသောအခန်းခဏကြာတော့ကျမတို့အတွက်လက်ဖက်ရည်ပွဲယူလာသည်။ဘန်နာဇိုဖရစ်နှင့်အစီခံလေးတယောက်တို့ကကျမတို့ဤလက်ဖက်ရည်ပွဲကိုပြင်ဆင်ပေးသည်သူတို့ပြန်ထွက်သွားကြသည့်အထိကျမကငြိမ်ထိုင်နေလိုက်ပါသည်နှစ်ယောက်ထဲကြံသောအခါစာလိုက်မှရောက်နေသည့်စာပုံကြီးနားကနေ၍မက်ဆင်ကကျမကိုလှမ်းကြည့်သည်ကျမကမူပေါင်ပေါင်းနှင့်ကိတ်မုတ်များကိုယူဆနေလိုက်သည်မက်ဆင်ကကျမကိုမကြာခဏလှမ်းကြည့်ကပြုံးပြုံးပြပါသည်ပြီးတော့သူ့စာများစီသို့ပြန်လှည့်သွားပါသည်လွန်ခဲ့သည့်လများတုန်းကသူနှင့်ကျမအတူနေခဲ့ကြပါသည်သို့တော်လေမန္တလေးဆိုင်ကြီးတွင်မြေသို့မြေပုံသူနေထိုင်တဲ့ကြောင်းဘာမျှဟုတ်တိပတ်တိမသိကြရပါနေ့စဉ်သူထမ်းဆောင်နေကြတာဝန်ဝတ္တရားများသူသိသည့်လူများမိษွေများယောက်ျားများမိန်းမများပေးချေစရာရှိသည့်ငွေစည်ရင်းရှင်တို့များအိမ်မှုကိစ္စဆောင်ရွက်ရန်သူညွှန်ကြားနေပုံများမြေသို့ရှိလေမည်နီသူနှင့်ကျမအတူနေခဲ့ကြသည့်ရသက်တပတ်များသည်လျင်မြန်စွာပင်ကုံဆုံးလွန်မြောက်ခဲ့ပါသည်ပြင်သစ်နိုင်ငံထဲမှာအီတလီနိုင်ငံထဲမှာသူ့ဘေးကထိုင်ပြီးကျမကားစီးခဲ့ပါသည်ဒီချိန်တုန်းကတော့ဘာကိုမျှထွေထွေထူးထူးမစင်စားမိခဲ့
သူ့ကိုကျမဘလောက်ချစ်ကြောင်းကိုသာစဉ်းစားနေမိခဲ့ပါသည်။ Venice မြို့ကိုရောက်တော့လေသူ့ကြည်ရာကိုကြည်ခဲ့သည်။သူ့သွားရာကိုလိုက်ခဲ့သည်။သူ့ပြောစကားများကိုပဲ့တင်ထက်ခဲ့သည်။အတိတ်အကြောင်းကိုလည်းမမေးအနာဂတ်အရေးကိုလည်းမစူးစမ်းပစ္စုပန်တဲ့တဲ့မှသာစိတ်အာရုံကိုထားခဲ့မိပါသည်။ဒီတော့ကမက်ဆင်သည်ကျမထင်ထားသည်ထက်ပိုပြီးစိတ်ချမ်းသာနေခဲ့ပါသည်။ကျမစိတ်ကူးယဉ်ခဲ့သည့်ထက်ပိုပြီးနူးညံ့ပျော်ပြောင်းနေပါသည်။ငယ်မူငယ်သွေးတွေပေါ်ကအလွန်တရာလဲနုပြိုနေခဲ့ပါသည်။ပထမဦးဆုံးကျမစတင်တွေ့မြင်ခဲ့ရသည့်မက်ဂဇင်မဟုတ်တော့ပါ။ကိုတေတာဇူးဟိုတယ်စားတောက်ခန်းထဲကစပွဲမှာတယောက်ထဲထိုင်ပြီးရှေ့ဘက်သို့သာငုံငူကြီးငေးဆိုင်ကြည့်နေသည့်မက်ဂဇင်မဟုတ်တော့။သူဤလျှို့ဝှက်ချက်များထဲမှသာနစ်မြုပ်နေသောမက်ဂဇင်မဟုတ်တော့။ကျမချစ်သောယခုမက်ဂဇင်သည်ရီကာမောကာနှင့်တချင်းတကြောကြောလဲဆိုတတ်သည်ကြောက်ခဲကလေးများကိုကောက်ခါရေထဲသို့လဲပစ်ချတတ်သည်မျက်မှောင်ကုတ်နေခြင်းမျိုးလဲမရှိတော့သူ့ပခုံးပေါ်မှာလဲမြည်သည့်တာဝန်ကိုမျှမထမ်းဆောင်ထားရတော့သလိုရှိသည်သူ့ကိုကျမဤချစ်သူအဖြစ်နဲ့လဲသဘောပေါက်နားလဲရပါတော့သည်မိတ်ဆွေကောင်းတယောက်အနေဖြင့်လဲတိကျွမ်းရပါတော့သည်ထိုဘဝတုန်းကတော့သူ့ဘဝကြီးတစ်ခုလုံးကိုပင်ကျမမေ့လျော့နေခဲ့မိပါသည်စာရီတစောင်းပြီးတစောင်းသူဖောက်ဖက်နေသည်ကိုကျမအကဲခတ်ကြည့်နေမိပါသည်တစောင်းကျတော့သူမျက်မှောင်ကုတ်လိုက်သည်နောက်တစောင်းကျတော့ပြုံးလိုက်သည်နောက်တစောင်းကျတော့မြည်သည့်ခံစားချက်မျိုးမှသူ့မျက်နှာမှာပေါ်မလာဘဲဘေးသို့ဖယ်ထားလိုက်သည်ဒီနေရာမှာပင်အတွေးရည်ရင်ကြောင်းမှကျမမျောရပြန်ပါသည်အကယ်၍သူနှင့်ကျမလက်ထပ်ခွင့်မကြုံဘဲ Mrs. Van Hoff ဘာနဲ့တူနယူးယောက်မြို့သို့လိုက်သွားသည်ဆိုပါစို့ဟိုကနေပြီးကျမစာရေးမိလိမ့်မည်ကျမစာကိုလည်းညီတို့သောခံစားချက်မျိုးမှမပါဘဲသူဖတ်မည်ပြီးတော့အောက်မှရေးထိုးထားသည့်ကျမ၏လက်မှတ်ကိုကြည့်ကနားမလည်နိုင်သလိုမမှတ်မိတော့သလိုရှိမည်ထို့နောက်တစ်ချက်တန်းဝေကချင်းတစ်ခုတည်းသို့ပြစ်ထည့်လိုက်ပြီးလက်ဖက်ရည်ပကံကိုလှမ်းဆွဲယူပေးလိမ့်မည်ထိုအတွေးများဝင်လာသည့်နှင့်တပြိုင်တည်းရင်ထဲမှနာကျင်လာပါသည်ကလထိုင်နောက်မိဘတို့ကိုကိုလှန်ချလိုက်ရင်အခန်းထဲမှာမျက်စိကစားကစိတ်ငြိမ်အောင်ထိနေရပါသည်။ယုံကြည်ချက်များပြန်လည်ရရှိလာအောင်ကြိုးစားနေမိပါသည်။ကျမသည်အမှန်တကယ်ပင်မန္တလေးဆန်အင်ဂျီ၏စာကြည့်ခန်းထဲမှာထိုင်နေခြင်းဖြစ်ကြောင်းယုံကြည်နိုင်အောင်ကြိုးစားနေရပါသည်။ကြော်ကြားလှသောမန္တလေးဆန်အင်ဂျီသည်ယခုအခါတွင်ကျမ၏ဆန်အင်ဖြစ်လာကြောင်းမိမိကိုမိမိသတိပြန်ပေးနေရပါသည်။ကျမပိုင်သောအိမ်ကျမချစ်သောမဂဇင်းနှင့်ကျမပိုင်တော့အိမ်ဟောဟိုမှာစာအုပ်တွေမျက်နှာချက်ထီအောင်မြင့်လို့ဟောရီအခန်းထဲကကလထိုင်မှာငါထိုင်နေတယ်နေရန်ပေါ်မှာလဲဓာတ်ပုံတွေပကြီကားချက်တွေတွဲလောင်းဆွဲလို့ဟောဟိုမှာပန်းဥယျာဉ်တွေဟောဟိုမှာတစ်တော်တွေဒါတွေအားလုံးဟာစာထဲမှာငါဖတ်ခဲ့ဘူးတဲ့မန္တလေးဆန်အင်ကြီးရဲ့အဆောင်ရောင်တွေပဲအခုဒါတွေအားလုံးကိုငါပိုင်ပြီဘာကြောင့်လဲဆိုတော့မက်ဆင်နဲ့ငါလက်ထပ်လိုက်ကြပြီမဟုတ်လားအဖိုးကြီးအဖွားကြီးဖြစ်သည့်အထိဒီဆိုင်ထဲမှာကျမတို့နေထိုင်ကြပါမည်။အဖိုးကြီးအဖွားကြီးအဖြစ်နဲ့ဒီနေရာမှာထိုင်ပြီးလက်ဖက်ရည်တောက်ကြပါမည်။ကျမတို့အနားမှာလည်းခွေးတွေရှိမည်။သို့သောယခုရှိနေသည့်ဂျက်စပါတို့တော့မဟုတ်။သူတို့နေရာမှာအစားဝင်လာသည့်အခြားခွေးများဖြစ်မည်။အခန်းထဲကအနံ့တက်ကလည်းယခုအတိုင်းဟောင်းနွံ့နွံ့အနံ့မျိုးပင်ဖြစ်ရပေလိမ့်မည်။အသက်အရွယ်ငယ်ကြသေးသည့်သားများကိုကြည့်ပြီးပီတိဖြာဝေနေကြပေလိမ့်မည်။သူနဲ့ကျမမွေးသည့်ကျမတို့ဤသားများရွှွန်များပေချင်နေသည့်ဖနက်များကိုစီးပြီးဆိုဖာများပေါ်မှာသူတို့တက်ဆော့ကြလိမ့်မည်။တုတ်ချောင်းတွေခရစ်ကတ်ပတ်တံတွေဓာတ်တွေပြီးတော့လေးနှစ်များတွေကိုလည်းသူတို့ယူဆောင်လာကြလိမ့်မည်။အယောင်တဖိတ်ဖိတ်တောက်ပြောင်နေသည့်ဟော့ဟိုစပွဲတွေပေါ်မှာလည်းအယုတ်ဆိုးသောပန်းအိုးတစ်လုံးရှိလိမ့်မည်။ထိုပန်းအိုးထဲမှာသားတွေဖန်းထည့်ထားသောလက်ပြကလေးများနဲ့ပိုးဖလံကောင်များရှိပေလိမ့်မည်။တခြားအိုးတစ်လုံးထဲမှာတော့နှစ်တိုက်ထဲမှဥကလေးများကိုနှိုက်ယူလာကအဝတ်နှစ်ပတ်ပြီးထည့်ထားပေးလိမ့်မည်။သားတို့ရေအဲ့ဒီအမိုက်တရိုက်တွေဒီအထဲကိုယူမလာရဘူးလေ။သားတို့ကစားတဲ့အခန်းထဲကိုယူသွားကြနော်။ဟုတ်ကျမကပြောမိပေးလိမ့်မည်။သားတို့ကလည်းတယောက်ကိုတယောက်တကြောကြောအော်ခေါ်ရင်းအခန်းထဲမှပြေးထွက်သွားကြပေးလိမ့်မည်။သို့တော်လည်းအငယ်ဆုံးသားကလေးကတော့အကြီးတွေနဲ့လိုက်မသွားဘဲသူ့ဟာသူအေးချမ်းစွာထိုင်ကစားရင်းတိတ်ဆိတ်ငြိမ်သက်စွာကြံရစ်ခဲ့ပေလိမ့်မည်။ကျမ၏စိတ်ကူးယဉ်အိမ်မက်ကလေးသည်တကားဖွင့်တဲ့ကြောင့်ပျက်စီးသွားပါသည်။
ဘန်နာဆိုဖရစ်နှင့်အစီကံကလေးကကျမတို့စားတော့ပြီးဖြစ်သည့်လက်ဖက်ရည်ပွဲကိုတင်းရန်ဝင်လာကြသည်ဆရာဂရော်တို့အတွက်ပြင်ဆင်ထားတဲ့အကံကိုဆရာဂရော်များလိုက်ကြည့်လိုပါသလားလို့မစ္စစ်ဒန်ဗာကအမေးခိုင်းလိုက်ပါတယ်ခင်ဗျာဟုတ်ဖရစ်ကကျမကိုလမ်းပြောပါသည်မက်ဂဇင်ကစာရီကိုဖတ်နေရမှတစ်ချက်မော့ကြည့်လိုက်ပါသည်အရှိတ်ဆောင်ကိုသူတို့ဘယ်လိုလုပ်ထားသလဲဟုတ်ဖရစ်ကိုလမ်းမေးသည်အမတန်ကိုကောင်းပါရဲ့ဆရာလက်သမားတွေပြင်ဆင်နေကြတုန်းကတော့တခန်းလုံးရှုပ်ပွားနေတာပါပဲမစ္စစ်ဒန်ဗာကလည်းဆရာတို့ပြန်ရောက်လာတဲ့အချိန်မှာအခန်းပြင်မပြီးပဲတန်းလန့်ဖြစ်နေမှာကိုစိုးရိမ်နေဟန်တူပါတယ်ဒါပေမဲ့လွန်ခဲ့တဲ့တနင်္လာနေ့ကပဲအားလုံးရှင်းလင်းပြီးသွားပါတယ်အဲ့ဒီအခါမှာဆရာတို့တတ်တောင့်တတာနေနိုင်ကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျဒီဆန်အင်ကြီးရဲ့အဲ့ဒီဘက်အချမ်းကအဆောင်ဟာအမတန်ကိုစိတ်ချမ်းသာစရာကောင်းပါတယ်အခန်းကိုဘလို့ပြင်ထားတာလဲဟုတ်ကျမကဝင်မေးမိပါသည်အိုးများများဆဆမဟုတ်ပါဘူးမူလအပြင်စင်တွေပြောင်းပြစ်လိုက်ပြီးစိတ်ထက်တော့တာလောက်ပါအဲ့ဒီအခန်းကိုပဲကိုရောအသုံးပြုကြမယ်လို့ကိုစိတ်ကူးခဲ့တယ်ဖရစ်ပြောတယ်လို့ပဲအဲ့ဒီအချမ်းကပိုပြီးစိတ်ချမ်းသာစရာကောင်းတယ်အဲ့ဒီအခန်းကနေပြီးနှင်းစီချမ်းကိုလှမ်းကြည့်ရတဲ့မြင်ကွင်းကလည်းအမတန်လှပါတယ်မိမိအသက်ရှိစဉ်တုန်းကတော့ဧည့်သည်တွေတဲဖို့တီးတန့်ထားတဲ့အဆောင်ပဲဒီစာရီပြီးအောင်ဖတ်လိုက်အောင်မယ်ပြီးရင်အပေါ်ထက်တက်လိုက်ခဲ့မယ်မစ္စစ်ဒန်ဗာနဲ့ယင်းသေးတော့ရှောက်ကြည့်လိုက်ပါဦးသူနဲ့နှစ်ယောက်ချင်းအခုလိုတွေ့ရမှာအင်မတန်ကောင်းတဲ့အခွင့်အရေးတရပြပဲထိုင်ရမှကျမဖြည်းဖြည်းချင်းထားပါသည်ယခင်ကစိတ်လှုပ်ရှားမှုများကိုကျမပြန်လည်ခံစားလာရပါသည်ပြီးတော့အခန်းအပြင်သို့ထွက်ကခန်းမကြီးထဲသို့ဝင်ခဲ့သည်သူ့အလုပ်ပြီးသည့်အထိစောင့်ရလျင်ကောင်းပါပဲဟုလဲစံသားဖြစ်မိပါသည်သူ့လက်မောင်းကိုတွင်းခိုပြီးအခန်းများကိုအတူတကွလိုက်ကြည့်ရမည်ဆိုလျင်ညီမြကောင်းချင်မည်နီမစ္စစ်ဒန်ဗာနှင့်ကျမတယောက်ထဲလိုက်မသွားလိုပါခမ်းမကြီးကကြဲလွန်သည်ဒီအခန်းထဲမှာဟာလာဟင်းလင်းကြီးဖြစ်နေသည်ဟုထင်ရသည်ကျမ၏ဖက်နှက်တန်ကလည်းအလွန်တရာကြဲလောင်နေသည်မျက်နှာချက်များသို့တိုင်အောင်ပဲ့တင်တန်ကရိုက်ခတ်နေသည်ရင်းဖက်နှက်တန်ကြောင့်ပင်အပြစ်တစ်ခုခုကျူးလွန်ထားမည်သို့လို့ကိုဟာကိုပြန်ထင်နေမိသည်ကျမနဲ့အတူလျှောက်လာသည့်ဖရီအီဖနက်တန်ကမမြင်ထို့သို့ဖြစ်လေဦးကြောင်ကြောင်နိုင်လှလေဖြစ်ရပါတော့သည်အင်ကြီးကသိကြတာပဲနော်ကျမကကျောင်းသူကလေးတယောက်ကဲ့သို့အလွန်ရှင်လန်းအားရစွာအားတက်သရောပြောမိပါသည်သို့တော်လေဖရီကမူအင်ဒရီကြီးတခွဲသားဖြင့်သာပြန်ပြောပါသည်မှန်ပါတယ်ဆရာကတော့မန်ဒလေးဟာအင်မတန်ကြီးတဲ့ဆန်အင်ကြီးတစ်ဆောင်ပါပဲဒါပေမဲ့တခြားဆန်အိမ်တွေလောက်အလုံးအမင်းနဲ့မကြီးလာပါဘူးလုံလောက်အောင်တော့ကြဲကြဲဝန်းဝန်းရှိပါတယ်ဒီခမ်းမကြီးမှာဟိုတုန်းကဧကံပွဲကြီးတွေကျင်းပခဲ့ပါတယ်အခုနောက်ပိုင်းမှာတော့ညစာစားပွဲတို့ကပွဲတို့ကျင်းပလေရှိပါတယ်နောက်ပြီးတော့ပြင်ပကလာရောက်လေ့လာခြင်းတဲ့လူတွေကိုလည်းတပတ်မှတစ်ချိန်ဒီခမ်းမကြီးတွေကိုဝင်ခွင့်ပြုပါတယ်အော်ဟုတ်လားကျေလောင်လှသည့်ကိုဖက်နှက်တန်ကိုကိုပြန်လန့်နေရင်ဖရစ်ဤနောက်မှကျမလိုက်လာခဲ့ပါသည်ကျမကိုလည်းပြင်ပကလာရောက်လေ့လာသည့်ဧည့်သည်အဖြစ်ဖရစ်ကသတ်မှတ်ပေးလိမ့်မည်ခန်းမထဲမှရှိနေသည့်အရာအားလုံးကိုအထူးအဆန်းသဖွယ်ကြည့်မဝရှုမဆုံးဖြစ်နေပါသည်လက်နက်မျိုးစုံကိုနေရန်မှချိတ်ဆွဲထားသည်ဓာတ်ပုံပေါင်းများစွာကိုလည်းမြင်ရသည်လှေကားလက်တန်းများကိုလည်းကနှုတ်ပန်းတွေတရုပ်ဖော်ထွင်းထုတ်ထားသည်ဒါလေးတွေကိုလက်ဖြင့်ကန်ကြည့်ရင်ကျမအဖို့တော့အားလုံးအထူးဆန်းတွေချီးဖြစ်နေတော့သည်အနက်ရောင်တရံကြီးတစ်ခုကလှေကားထိတ်မှနေ၍ကျမကိုစောင့်နေပါသည်ခြိုက်ဝင်နေသောမျက်လုံးများကကျမကိုစိုက်ကြည့်ကအကဲခတ်နေပါသည်အာကိုအားထားရာတယောက်အနေဖြင့်ဖရစ်ကိုကျမလှေ့ချီမိပါသည်သို့တော်လည်းဖရစ်ကခမ်းမကြီးကိုဖြတ်ပြီးတစ်ဖက်စင်းကြံရှိရာသို့ရှောက်သွားနှင့်ချီပြီးကျမတယောက်ထဲမစ္စစ်ဒန်ဗာနှင့်အတူကြံရစ်ခဲ့ပါတော့သည်သူစောင့်နေသည့်လှေကားထိတ်သို့ကျမတက်ခဲ့သည်သူကမလှုပ်မရှက်စောင့်နေသည်လက်နက်ဖက်ကိုပိုက်ထားသည်သူ့မျက်လုံးများကိုမူကျမကိုယ်ပေါ်မှလုံးဝမခွာကျမကသူ့ကိုပြုံးပြလိုက်ပါသည်သို့သောသူကပြန်မပြုံးအမှန်တော့ပြုံးပြစရာဘာအကြောင်းမှမရှိသူ့ကိုပြုံးပြလိုက်မိသည့်အတွက်လည်းကျမကိုကျမအပြစ်တင်မိသည်ကျမကိုအကြိုက်များစောင့်နေရသလားဟုတ်ကျမကလမ်းပြောသည်ဆရာကတော့ချက်ရလုံနိုင်ပါတယ်
ကျမတို့ကတော့စောင့်ဆိုလဲစောင့်ရမှာပါပဲ။ဆရာကတော့ကြိုက်ရအချိန်ကိုကြိုက်တယ်လို့ဆုံးဖြတ်နိုင်ပါတယ်။ဆရာကတော့စိတ်ခိုင်းသမျှတွေလုတ်ကင်ပေးဖို့ကျမဒီမှာရှိနေရတာပါ။ Mrs. Denver သည်ထိုမြပြောပြီးတစ်ဖက်သို့ခြာကနေလှည့်ထွက်သွားသည်။သူ့နောက်မှကျမလိုက်သွားသည်။ကျမတို့ရှောင်နေကြသည့်စင်ကြံသည်အတန်ငယ်ကျယ်ဝန်းပါသည်။ကော့စောများကိုလည်းအပြည့်ခင်းထားသည်။ပြီးတော့ဘယ်ဘက်သို့ချိုးကွေ့လိုက်သည်။ဝတ်တချတာဖြင့်ခန့်ညားစွာပြုလုပ်ထားသောတကားပေါက်ကြီးများကိုတွေ့ရသည်။အောက်ထပ်သို့ဆင်းသောလှေကားခန့်ငယ်ငယ်ကိုလည်းတွေ့ရသည်။အပေါ်ထပ်သို့တက်သွားသောလှေကားတစ်ခုလည်းရှိသည်။ပြီးတော့နောက်ထပ်တကားတစ်ခုကိုတွေ့ရပြန်သည်။ Mrs. Denver ကထိုတကားကိုဆွဲဖွင့်လိုက်သည်။ပြီးတော့ကျမဝင်သွားအောင်ဘေးသို့အနည်းငယ်တိမ့်ဖယ်ပေးသည်။သူ့ကိုကြော်ပြီးကျမဝင်သွားသောအခါအိတ်ခန်းကြီးတစ်ခု၏ရှေ့ကန်တို့ဒီမဟုတ်အစီကံအမျိုးသမီးအိတ်သည့်အခန်းနှင့်တူသောအခန်းငယ်တစ်ခုထဲသို့ရောက်လာသည်။ဆိုဖာတစ်လုံး၊ကလထိုင်များနှင့်စာရေးစပွဲသေးသေးတစ်လုံးခင်းကျင်းထားသည်။ရင်းအခန်းကလေးမှတဆင့်တက္ကမတစ်ခုကိုဖွင့်လိုက်သောအခါပရင်ပေါက်များအသင့်ဖွင့်ထားသည့်အေယာမနှစ်ယောက်အိတ်ခန်းကြီးတစ်ခုကိုတွေ့ရလေတော့သည်။တစ်ဖက်တွင်လည်းရေချိုးကန်းနှင့်အိမ်သာတွဲလျက်ကျမကမူပရင်ပေါက်များရှိရာသို့တန်းသွားကာအပြင်သို့မျှော်ကြည့်လိုက်မိသည်။နှင်းစီချံကိုအောက်မှမြင်ရသည်မြက်ခင်းများကိုလည်းမြင်ရသည်မြက်ခင်းများအစုံးမှာတော့အနည်းဆုံးတော့အုပ်ဒီကနေပြီးတော့ပင်လယ်ကိုလှမ်းမမြင်ရဘူးလားကျမက Mrs. Denver ဘက်သို့လှည့်မေးသည်မမြင်ရပါဘူးရှင်ဒီအဆောင်ကနေပြီးမမြင်နိုင်ပါဘူးပင်လယ်လှိုင်းလုံးပုတ်တန်ကိုတော့ဒီအဆောင်ကမကြားနိုင်ပါဘူးဒီအဆောင်ကိုရောက်နေရင်ပင်လယ်ဟာအနည်းကလေးမှတင်ရှိနေတယ်ဆိုတာကိုတောင်မှမသိနိုင်ပါဘူးသူပြောပုံကတမျိုးထူးဆန်းတယ်လို့ရှိနေသည်စကလုံးများ၏နောက်ွယ်တွင်လည်းအတိတ်ဘယ်တစ်ခုခုရှိနေပုံရသည်ပြီးတော့ဒီအဆောင်ဆိုသောအတုံးနှုံးကလည်းတမျိုးတစ်ပုံထူးနေသည်ယခုကျမတို့ရက်နေသောသူ့စကားအရဒီအဆောင်သည်ဂုံပုတ်အားဖြင့်တော်၎င်းအနေအထားအားဖြင့်တော်၎င်းတိမ်ငယ်နေသည်ယောင်ရှိသည်ဟုတ်လားစိတ်မကောင်းစရာပဲကျမကပင်လယ်ကိုသဘောကျတာထို့သို့ကျမပြောတော့လေသူကဘာမှပြန်မပြောပါလက်ကိုပိုက်မြဲပိုက်ထားပြီးကျမကိုလည်းမမိတ်မတုံကြည့်မြဲကြည့်နေပါသည်ဘာပဲဖြစ်ဖြစ်ပေါ့လေဒီအခန်းကတော့အင်မတန်နှစ်သက်စရာကောင်းပါပဲဒီထဲမှာတတ်တောင့်တတ်တာနေနိုင်လိမ့်မယ်လို့ကျမထင်ပါတယ်ကျမတို့ပြန်လာမယ်ဆိုတဲ့အတွက်ဒီအခန်းကိုပြင်ထားတာလို့ကျမနားလဲပါတယ်မှန်ပါတယ်အရင်တုန်းကဒီအခန်းကိုဘာလုပ်တယ်လဲစာရွက်စာရနေထားပါတယ်တခြားပစ္စည်းတချို့လည်းဒီမှာသိမ်းပါတယ်မစ္စတာဒီဝင်းတာကဒီအခန်းကိုတိတ်အထင်မကြီးခဲ့ပါဘူးတခါတည်းဧည့်သည်တွေတဲတာကလွဲပြီးအတုံးနဲ့တိတ်မကြလာပါဘူးဒါပေမဲ့ဒီအခန်းထဲမှာဆရာကတော်ကိုထားမယ်ဆိုပြီးကျမတို့စီစာတွေရေးပြီးအမိန်ပေးတော့တာပါပဲဒါဖြစ်ရင်အစတော့ကဒါဟာသူ့အခန်းမဟုတ်ဘူးပေါ့မဟုတ်ပါဘူးဆရာကတော်ဒီဘက်ဆောင်ကအခန်းတွေကိုသူ့ဘယ်တော့မှမသုံးခဲ့ပါဘူးအော်ဟုတ်လားဒီကြောင်ကျမတို့သူမပြောဘူးမှန်တင်ကုန်ရှိရာတို့ကျမလျှောက်သွားကဘီးနှင့်စပင်ဖီးနေမိသည်ကျမ၏ပစ္စည်းများကိုအထုပ်ပိုးများထဲမှသူတို့ထုတ်ထားပြကြပြီကျမ၏ဝတ်မြင်ဘီးနှင့်ဘီးများအားလုံးမှန်တင်ကုန်ပေါ်မှာအသင့်တင်ပေးထားပြဖြစ်သည်ကျမအတွက်ထိုပစ္စည်းများကိုမဂ္ဂဇင်းဝယ်ပေးသဖြင့်ဝမ်းသာရသေးတော်သည်ဒါတွေကိုယခုလိုမှန်တင်ကုန်ပေါ်မှာတင်ထားတာMrs. Denver မြင်တွေ့ပေလိမ့်မည်။အားလုံးအသက်ချက်ချွတ်များဖြစ်သည်။တံပိုးကလည်းအလွန်ကြီးမားသည်။ရင်းတို့သောကျမ၏အဆင့်အတန်းမြင့်ပစ္စည်းများအတွက်ဘာမှကျမရှက်စရာမလိုတော့ပါ။ဆရာကတော်ရဲ့အထုပ်ပိုးတွေကိုအဲလစ်ကဖြည့်ပြီးနေရာချထားပေးထားတာပါ။ဆရာကတော်ရဲ့ကိုယ်ပိုင်လက်ပါစေအမျိုးသမီးရောက်လာတဲ့အချိန်ထိအဲလစ်ကပဲဆရာကတော်လိုသမျှလုပ်ကင်ပေးပါလိမ့်မယ်။ဟုတ်သူကဆက်ပြောသည်ကျမကသူ့ကိုကြည့်ပြီးပြုံးပြလိုက်မိပြန်ပါသည်။ဝတ်မှင်ပြီးကိုလည်းမှန်တင်ကုန်ပေါ်မှာပြန်တင်ထားလိုက်သည်။ကျမမှာကိုပိုင်လက်ပါစီမျိုးသမီးမရှိပါဘူး။ကျမလိုအပ်တာတွေကိုအဲလစ်ကလုပ်ပေးနေမယ်ဆိုရင်လည်းပြီးတာပါပဲ။ဟုတ်ကျမကမနေတတ်မထိုင်တတ်ဖြင့်အချုံးမပြေစွာပြန်ပြောမိပါသည်။သူနှင့်ကျမပထမအဦးဆုံးစတွေ့စဉ်ကျမ၏လက်အိတ်များကျန်းပေါ်သို့လွတ်ကျသွားတော့ကအမူအရာမျိုးကိုသူ့မျက်နှာပေါ်မှာပြန်မြင်ရပြန်သည်။အဲ့လေအနေနဲ့အကြာကြီးတာဝန်ယူနေလို့တော့မသင့်လျော်ဘူးထင်ပါတယ်ဆရာကတော့ဒါဟာထုံးစံပါပဲ
ဆရာကတော်လိုအဆင့်အတန်းမျိုးရှိတဲ့အမျိုးသမီးမျိုးတယောက်မှာကိုပိုင်လက်ပါစေအမျိုးသမီးတယောက်တော့ထားရစမြဲပါပဲ။ကျမ၏မျက်နှာပေါ်မှာရှက်သွေးဖြာသွားပါသည်။ထို့ကြောင့်မှန်တင်ကုန်ပေါ်မှာဝမ်းမင်ပြီးကိုကောက်ယူလိုက်မိပြန်ပါသည်။သူ့အပြောကြောင့်ပြတုတ်ခံလိုက်ရတယ်လို့ရှိပါသည်။ဒါလိုအပ်တယ်လို့ထင်ရင်လည်းကျမအတွက်တယောက်ယောက်ကိုရှင်မဲစီစဉ်ပေးပါ။အသက်ခန့်ငယ်ငယ်မိန်းကလေးတယောက်လောက်ပေါ့လေ။လေ့ကျင့်ပေးဖို့လိုရင်လည်းလေ့ကျင့်ပေးတာပေါ့။ကျမကသူ့အကြည့်များကိုရှောင်တင်းရင်းပြန်ပြောလိုက်မိပါသည်ဆရာကတော့သဘောပါပဲလိုချင်တာဘာမဆိုပြောပါကျမတို့နှစ်ယောက်စလုံးတိတ်ဆိတ်ငြိမ်သက်သွားကြပြန်သည်ကျမစိတ်ထဲမှာသူ့ကိုတခြားသို့ထွက်သွားစေချင်ပါသည်ဒီနေရာမှာအဝတ်နဲ့ကြီးဝတ်ဆင်ပြီးလက်ပတ်ရက်ခါကျမကိုဘာကြောင့်များအကဲခတ်ကြည့်ရှုနေပါသည်ဟုတွေးကြည့်မိပါသည်မန္တလေးဆိုင်ကြီးမှာရှင်နေလာတာနှစ်ပေါင်းအတော်ကြာလာပြီထင်တယ်။အားလုံးနဲ့ဆိုင်ရင်ရှင်ကအကြဆုံးလား။အချောင်းရတစ်တခုကိုစကားလမ်းကြောင်းပြောင်းသည့်အနေဖြင့်ကျမကလှမ်းမေးသည်။ဖရက်လောက်အနေမကြပါဘူး။သူ့လေတံကအသက်ကင်းမဲ့လွန်လာသည်။အေးတိအေးဆက်နိုင်လွန်လာသည်။ကျမနှင့်လက်ဆွဲနှုတ်ဆက်တုံးကသူ့လက်များအတိုင်းပင်ဖြစ်သည်။မစ္စတာဒီဝင်တာရဲ့အဖေရှေ့စဉ်ကလေးကဖရိတ်ကဒီဆန်အိမ်ကြီးမှာနေခဲ့တာပါ။မစ္စတာဒီဝင်တာတော့ငငယ်ကလေးပဲရှိသေးတယ်။အော်ဟုတ်လား။ဒီလိုဆိုရင်အဲ့ဒီနောက်ပိုင်းမှာတော့ရှင်ရောက်မလာသေးဘူးပေါ့။မရောက်သေးပါဘူးရှင်။သူ့ကိုကျမတစ်ချက်လှမ်းကြည့်လိုက်မိပါသည်။ညိုမှန်းရှိဝေသောမျက်လုံးများဖြင့်ကျမကိုကြည့်နေကြောင်းသတိထားမိပါသည်။ဘာကြောင့်ဒီလိုကြည့်နေကြောင်းကျမမသိပါဘူး။ကျမ၏စိတ်ထဲမှာမငြိမ်မသက်ဖြစ်လာသည်ထို့ကြောင့်သူ့ကိုပြုံးပြပြီးမျက်နှာချိုသွေးဖို့ကျမစူးစမ်းကြည့်မိပါသည်သူ့မျက်လုံးထဲမှာတောက်ပြောင်မှုမရှိအကျဉ်းသာတရားလည်းမရှိမစ္စတာဒီဝန်တာရဲ့ပထမဇနီးသူတို့သမီးဖြစ်တော်မှဒီဆိုင်အင်ကြီးကိုကျမရောက်လာတာပါဒီခါပြောလိုက်တော့သူ့လေတန်သည်စောစောတုန်းကလိုမဟုတ်အသက်ကင်းမဲ့နေသောလေယူလေသိမ့်အထက်အကျမရှိသောလေတံများမဟုတ်တော့မမျော်လင့်ပဲရုတ်တရက်အသက်ဝင်လှုပ်ရှားလာသည်တစုံတရာသောအထိတ်ဘယ်ကိုဆောင်းလာသည်သူ့မျက်နှာပေါ်တွင်လည်းသွေးရောင်ပေါ်လာသည်အမူအရာရုတ်တရက်ပြောင်းလဲသွားသောကြောင့်ကျမအတန်ငယ်ခြောက်ခြားသွားမိပါသည်ကြောက်စိတ်လည်းအနှဲငယ်ပြန်ဝင်လာပါသည်ကျမဘာဆက်လုပ်ရမှန်းမသိတော့ပါဘာပြန်ပြောရမှန်းမသိတော့ပါမပြောတဲ့မပြောထိုက်သောစကားများကိုသူပြောလိုက်သလိုရှိပါသည်နှစ်ပေါင်းများစွာကြာအောင်သူ့ရင်ထဲမှာမျိုးတိတ်ထားခဲ့ရသည့်စကားလုံးများကိုဆက်လက်မျိုးတိတ်ထားခြင်းကမစွမ်းနိုင်တော့သည့်အတွက်ပြောချလိုက်သည့်ပုံမျိုးဖြစ်ပါသည်သူ့မျက်လုံးများကမူကျမကိုစူးစိုက်ကြည့်နေစေပင်ဖြစ်ပါသည်ထိုမျက်လုံးများထဲတွင်ကျမကိုဂရုဏာတတ်သည့်သဘောပြီးတော့မထီမဲ့မြင်သဘောနောက်ပြီးတော့မလိုတမာသဘောများရောထွေးပါနေသည်ဟုထင်ပါသည်ကျမကိုကျမလည်းအသက်အရွယ်အလွန်တရာငယ်လွန်ပြီးဘာတစ်ခုမျှတုံတင်ဆုံးမထားခြင်းမခံရသေးသောမိန်းကလေးတစ်ယောက်ကဲ့သို့ခံစားလိုက်ရပါသည်။ကျမမျှော်လင့်ယုံကြည်ထားသောဘဝမျိုးထက်ပင်ပိုမိုအနေရကျက်သည့်အဖြစ်မျိုးကိုခံစားလိုက်ရပါသည်။ကျမအပေါ်မှာသူအထင်သေးအမြင်သေးဖြစ်နေကြောင်းလည်းအကဲခတ်မိပါသည်။ကျမသည်ဂုံတိတ်ခါကြီးမြင့်သည့်အဆင့်အတန်းရှိသည့်အမျိုးသမီးမဟုတ်ကြောင်း၊တိမ်ငယ်သောရှက်ကြောက်တတ်သောအားလုံးအားနာနိုင်တတ်သောတာမန်မင်းကလေးတယောက်သာဖြစ်ကြောင်းသူအထင်ပေါက်နေသည်ကိုလည်းကျမနားလည်လိုက်ပါသည်အထင်သေးအမြင်သေးဖြစ်ယုံမျှမကသည်ကျမအပေါ်မှာလည်းမရှုစိတ်နိုင်ကြောင်းမစ္စရိယစိတ်များလည်းထားနေကြောင်းသူ့မျက်လုံးများကိုကြည့်ခြင်းအပြင်အသက်ပြောနိုင်ပါသည်တစုံတရာတော့ကျမပြန်ပြောရပါတော့မည်ဒီတိုင်းထိုင်ပြီးဝတ်မင်ပြီးကိုကင်တွယ်လှုပ်ရမ်းနေကကျမမြေမျှကြောက်ရွံ့နေကြောင်းသူ့ပေါ်မှာညီများထိယုံကြည်ချက်ကင်းမဲ့နေကြောင်းကိုသူသိမြင်ခွင့်မပေးနိုင်ပါ Mrs. Timber ကျမ၏နှုတ်ဖျားမှအပန်ထွက်သွားပါသည်ကျမတို့နှစ်ယောက်မိတ်ဆွေဖြစ်ပြီးအပြန်အလှန်နားလည်မှုရသွားကြရင်ကောင်းမယ်ထင်တယ်ကျမနဲ့ပတ်သက်ပြီးရှင်စိတ်ရှည်ဖို့လိုတယ်သိရမို့လားဒီမှာကြုံတွေ့နေရတဲ့ဘဝကကျမဖို့အားလုံးအသက်ဆန်းရွေးကြီးဖြစ်နေတယ်ကျမနေခဲ့ရတဲ့ရှင်လည်ခဲ့ရတဲ့ဘဝကတမျိုးလေဒါကြောင့်ဒီဘဝအတွက်ပတ်ဝန်းကျင်အတွက်မှာကျမအောင်မြင်ခြင်းနဲ့ပြီးတော့ကျမယောက်ျားမစ္စတာဒီဝင်းတာကိုလည်းစိတ်ချမ်းသာစေခြင်းနဲ့အိမ်မူကိစ္စတွေနဲ့ပတ်သက်ပြီးအ
အားလုံးရှင်နဲ့လွှဲထားရမယ်ဆိုတာလည်းကျမသိပါတယ်။မစ္စတာဒီဝင်းသားကလည်းကျမကိုပြောထားပါတယ်။ဒါကြောင့်အိမ်တော်ထိမ့်သိမ်းမှုနဲ့ပတ်သက်ပြီးရှင်လုံနေကြအတိုင်းဆက်လုပ်ပါ။ဘလို့အပြောင်းလဲမျိုးကိုမှလည်းကျမမလုပ်ချင်ပါဘူး။ကျမစကားဖြတ်လိုက်ပါသည်။အသက်ရှူလဲမြန်လာသည်။အမှန်အတိုင်းပြောနေမိခြင်းဟုတ်မဟုတ်လဲကျမကိုကျမမသိကြပါ။ကျမမော့ကြည့်လိုက်တော့တကားပေါက်စီတို့သူရွှေ့သွားနေပြီဖြစ်ကြောင်းတွေ့ရသည်။တကားလက်ကင်ပေါ်မှာသူ့လက်တင်ရင်ရက်လျက်တိတ်ကောင်းပါတယ်ဆရာကတော့စိတ်ကျေနပ်အောင်အရာရာကိုကျမလှုပ်ဆောင်ပေးနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ဒီအိမ်တော်ကြီးတစ်ခုလုံးကိုကျမတယောက်တည်းထိမ့်သိမ်းလာရတာတစ်နှစ်ကျော်ပါပြီမစ္စတာဒီဝင်းတာကကောင်းချောင်းဆိုးချောင်းဘာတစ်ခုမှမပြောပါဘူးကွယ်လွန်သွားတဲ့မစ္စစ်ဒီဝင်းတာအသက်ရှိစဉ်တုန်းကနေတော့လုံးဝမတူတော့ဘူးပေါ့လေဟိုတုန်းကတော့ပြော်ပွဲရွှင်ပွဲကြီးတွေအမြဲကျင်းပနေတာအဲ့ခံပွဲပေါင်းများစွာကျင်းပနေတာအိမ်တော်ထိမ့်သိမ့်မှုတစ်ခုလုံးကိုကျမကတာဝန်ယူထားပေမဲ့တွားလေသူမစ္စစ်ဒီဝင်းတာကသူကိုယ်တိုင်ကြက်ကြက်မမက်ထိမ့်သိမ့်ကုတ်ကဲပေးနေတာတော့ရှိသဘောလေမစ္စစ်တင်ပါသည်စကလုံးများကိုဂယုတဆိုင်ရွေးချယ်ပြီးပြောနေကြောင်းကျမသတိထားမိပြန်ပါသည်သူပြောသည့်စကားများကြောင့်ကျမတွင်ညီတို့ထိခိုက်ခံစားသွားရကြောင်းသူထုံးစံအတိုင်းအကဲခတ်နေသည်ဒါရီအားလုံးရှင်းနေပဲကျမလွှဲထားလိုက်ပါမယ်ကျမကထိုစကားကိုထပ်ပြောသည်သူနှင့်ကျမပထမဆုံးလက်ဆွဲနှုတ်ဆက်ကြစဉ်ကကျမကိုအထင်သေးသည့်အမူအရာပျောင်ချော်ချော်လှုပ်ချင်သည့်အမူအရာကိုသူ့မျက်နှာပေါ်မှာမြင်ခဲ့ရပူသည်ယခုထိုအမူအရာများကိုပြန်လည်မြင်တွေ့ရပြန်သည်သူ၏တံကိုမြည်သည့်နီးနှင့်မျှကျမကြံ့ကြံ့ခံနိုင်မည်မဟုတ်ကြောင်းသူ့ကိုလည်းကျမကြောက်လန့်နေကြောင်းသူကောင်းကောင်းတည်ပုံရပါသည်ကျမဘာထပ်လုပ်ပေးရအောင်လဲရှင်သူကအခန်းထဲသို့လှည့်ပြီးအကဲခတ်ခြင်းဟန်ဆောင်ကကျမကိုမေးပါသည်မလိုတော့ပါဘူးအားလုံးပြည့်စုံနေပြီလို့ထင်ပါတယ်ဒီခန်းထဲမှာကျမတတ်တောင့်တတာနေနိုင်မှာပါအခန်းကိုရှင်ပြင်ဆင်ထားတာတိတ်သဘောကျစရာကောင်းတာပဲကျမ၏နောက်ဆုံးစကားများကိုသူသဘောကျသွားပုံရပါသည်ပခုံးများကိုသူတွန့်လိုက်သည်ပြုံးကမပြုံးမစ္စတာဒီဝန်တာညွန်ကြားတဲ့အတိုင်းလိုက်နာပြီးကျမကပြင်ဆင်ပေးရတာပါအခန်းတကားဝမှာသူတုံဆိုင်ဆိုင်ဖြစ်နေသည်တကားလက်ကင်ကိုလည်းကင်မြဲကင်ထားသည်သဘောကတော့ကျမကိုတစုံတရာပြောရန်ကြံသေးသည့်ပုံမျိုးညီတို့သောစကလုံးကိုရွေးချယ်ပြောဆိုရမည်မသေးကြသေးသည့်ပုံမျိုးကျမကတော့ဘာဆက်ပြောရမှန်းမသိပါသူကြိုက်ရပြောနိုင်စေဖို့ဒီအတိုင်းလဲဆင်းခံပြီးအခွင့်အရေးပေးထားရသည့်သဘောမျိုးဖြစ်နေပါသည်ဒီအခန်းထဲမှနေ၍သူ့ကိုထွက်ခွာသွားစေချင်လာပါပြီအရေးတစ်ခုပမာတကားဝမှသူရက်နေသည်ခြိုက်ဝင်နေသည့်မျက်လုံးများဖြင့်ကျမကိုကြည့်ကာကျမ၏တံပိုးကိုအကဲဖြတ်နေသလိုလည်းရှိပါသည်ဆရာကတော့သဘောမကျတာများရှိရင်ကျမကိုတိုက်ရိုက်ချက်ချင်းပြောပါနော်ကောင်းပါပြီပြောပါမယ်မစ္စစ်တင်ပါကျမကအလိုက်သင့်ပြန်ပြောပါသည်သို့တော်လည်းတကယ့်စေတနာနှင့်သူပြောခြင်းမဟုတ်ကြောင်းကျမသိပါသည်ကျမတို့နှစ်ယောက်ကြားမှာတိတ်ဆိတ်မှုကလွှမ်းမိုးလာပြန်ပါသည်အဝေးဘီရိုကြီးဒီထဲကိုဘာဖြစ်လို့ရွှေ့မထားသလဲလို့များမစ္စတာဒီဝင်းတာကမေးခဲ့ရင်ဒီထဲကိုတွင်းလို့မရကြောင်းပြောပြပေးပါဆရာကတော့ကျမတို့စူးစမ်းပါသေးတယ်ဒါပေမဲ့ဘီရိုကတိတ်ကြီးပြီးဒီဘက်ကတကပေါက်တွေကတိတ်ချင်းနေပါတယ်ဒီအရှိဘက်ဆောင်ကအခန်းတွေဟာဟိုအနောက်ဘက်ဆောင်ကအခန်းတွေထက်အများကြီးပိုကျဉ်းနေဒီခန်းထဲမှာပြင်ဆင်ထားတာတွေကိုသဘောမကျသေးရင်လည်းကျမကိုပြောပါလို့ပြောပေးပါဒီဘက်ကအခန်းတွေကိုဘယ်လိုပြင်ဆင်ရမလဲဆိုတာသိဖို့မလွယ်ပါဘူးစိတ်မပူပါနဲ့မက်ဆေ့ချ်တင်ပါအားလုံးကိုသူစိတ်တိုင်းကြမှာသိကြပါတယ်ဒါပေမဲ့ရှင်ဒုက္ခခံပြီးအခန်းတွေပြင်ဆင်ပေးရတာကျမစိတ်မကောင်းပါဘူးဘာကြောင့်ဒီခန်းတွေကိုသူပြန်ပြင်ခိုင်းရတယ်လဲဆိုတာကျမတော့နားမလည်နိုင်ဘူးတတ်တမဲ့အလုံးမရှိအလုံးရှာတယ်။အနောက်ဘက်ဆောင်ကအခန်းတွေမှာနေရမယ်ဆိုရင်လည်းကျမနေနိုင်သားပဲ။သူကကျမကိုစူးစမ်းသလိုကြည့်လိုက်သည်။ပြီးတော့တကားလက်ကင်ကိုလည်းစတင်လှည့်နေပြီ။ဒီဘက်ဆောင်ကိုဆရာကတော်ပို့ပြီးသဘောကျလိုက်မယ်လို့မစ္စတာဒီဝင်းတန်ကပြောပါတယ်ရှင်။အနောက်ဘက်ဆောင်မှာရှိနေတဲ့အခန်းတွေကရှေးဆန်တယ်။အိတ်ခန်းတွေကဒီအခန်းနှစ်ဆလောက်ကျယ်တယ်။အင်မတန်လှတာတော့မှန်ပါတယ်။ရင်နဲ့ကြမှာဆိုရင်အပြောင်အမွှန်းတွေနဲ့ပပုထုရုပ်လုံးပေါ်ထားတယ်။ကလထိုင်တွေမှာလည်းပပုရုပ်လုံးပေါ်လို့တိတ်အဖို့တက်ပါတယ်။
မီးလင်းဖို့နှစ်ဖူးစီကိုလည်းအတွန့်အလိန်တွေနဲ့တိဆောက်ထားတာအဲ့ဒီအခန်းကတော့ဒီဆန်အိမ်ကြီးတစ်ခုလုံးမှာအလှပါဆုံးအခန်းပါပဲပရင်းပေါက်ကနေကြော်ကြည့်လိုက်ရင်လည်းပင်လယ်ပြင်ကြီးကိုဒိုးရှိုပေါက်မြင်နေရတယ်ကျမနေမထီထိုင်မသာဖြစ်လာပါသည်အနှဲငယ်လည်းရှက်မိသည်အနောက်ဖက်ဆောင်ကအခန်းကိုဟိမဝန္တာချီမွန်ကန်းဖွင့်တယ်လို့ဖွင့်ခြင်းအပြင်ယခုကျမနေနေသည့်အခန်းသည်တိမ်ငယ်လှကြောင်းအလိုလိုထုတ်ဖော်ပြောပြီးသားဖြစ်သွားသည်မနစ်မြုပ်ဖွယ်စကားမျိုးဘာကြောင့်သူပြောကြောင်းကျမသိပါသည်ယခုတော့ဒီအခန်းသည်မန္တလေးဆိုင်အင်ကြီးအဆင့်အတန်းကိုပြည့်မီသောအခန်းမဟုတ်ဒုတိယဒန်းစားအခန်းသာဖြစ်သည်ထို့ကြောင့်ကျမသည်လည်းဒီအခန်းနှင့်သာထိုက်တန်သောဒုတိယဒန်းစားလူသားတစ်ယောက်သာဖြစ်သည်ဟုဆိုလိုရာရောက်ပါသည်အပြင်ကလေးလာသူတွေလာရင်အလှဆုံးခန်းကိုပြရအောင်မစ္စတာဒီဝင်းတာကသက်သက်ဖယ်ထားလိုက်တာနဲ့တူပါတယ်ဟုတ်ကျမကပြန်ပြောလိုက်မိပါသည်မစ္စတင်ဘာကမူတကားလက်ကန်ကိုလှဲ့မြင်းလှဲ့နေသည်ပြီးတော့ကျမကိုလှမ်းကြည့်သည်ကျမ၏မျက်လုံးများကိုစိုက်ကြည့်နေခြင်းဖြစ်သည်အဖြေပြန်ပေးဖို့လဲတုံဆိုင်ဆိုင်ဖြစ်နေသည်ပြန်ပြောသောအခါတွင်မူလေသံကတည်ငြိမ်နေသည်ဆော့ဆော့ကထပ်ပို့ပြီးတော့လဲခံစားချက်ကင်းမဲ့သောလေသံမျိုးဖြစ်နေသည်အိတ်ခမ်းဆိုတာမျိုးဟာဘယ်တော့မှအပြင်လူကြည့်ခွင့်မရှိဘူးလေခမ်းမကြီးရဲ့အမှုပညာခမ်းရဲ့ပြီးတော့အောက်ထက်ကအခန်းတွေရေကိုပဲအပြင်လူကျင့်ဝေးရတာစကားကိုရုတ်တရက်သူဖြတ်လိုက်သည်ကျမ၏မျက်လုံးထဲမှာမြည်သို့သောခံစားချက်တွေပေါ်လာသည်နည်းဟုလဲစူဇန်အကဲခတ်ကြည့်လိုက်သည်တွားလေသူမက်ဆက်ဒီဝန်တာရှိတော့ကအနောက်ဖက်အဆောင်မှာပဲသူတို့လင်မယားနေလေးရှိတယ်ခုနကျမပြောတဲ့အခန်းကြီးထဲမှာပဲသူတို့လင်မယားအိတ်လေးရှိတယ်ပရင်ပေါက်ကနေလှမ်းကြည့်လိုက်ရင်ပင်လယ်ပြင်ကိုအတိုင်းသားမြင်ရတယ်ဆိုတဲ့အခန်းလေးအဲ့ဒါတွားလေသူမစ္စစ်ဒီဝင်တာရဲ့အိတ်ခမ်းပေါ်ထိုချိန်မှာပဲမစ္စစ်ဒင်ဘာ၏မျက်နှာပေါ်သို့အရေးတစ်ခုထိုးကျလာသည်ကိုမြင်လိုက်ရသည်မစ္စစ်ဒင်ဘာကသူ့ကိုယ်ကိုနေရန်ဘက်သို့ရွှေ့ပေးလိုက်သည်အပြင်ဘက်မှခြေတံကျရသည်တဆက်တည်းအခန်းတွင်သို့မဂ္ဂဇင်းဝင်လာသည်ဘယ်လိုလဲအဆင်ပြေတယ်မဟုတ်လားဒီခန်းကိုမင်းကြိုက်ရလားဟုတ်လေကျမကိုသူကလှမ်းမေးသည်မဂ္ဂဇင်းသည်စိတ်ချနှမ်းမှုရနေသောចောင်းသားကလေးတစ်ယောက်ကဲ့သို့အခန်းကိုစိတ်အားထက်သန်စွာလှဲ့ကြည့်နေသည်ဒီအခန်းဟာအင်မတန်ဆွဲဆောင်မှုရှိတဲ့အခန်းလို့ကိုယ်အမြဲတမ်းထင်ခဲ့တယ်ဧည့်သည်တွေအတွက်အိတ်ခန်းဖြစ်နေနှစ်ပေါင်းများစွာအလဟတ်သက်ဖြစ်နေခဲ့ရတယ်ဒါပေမဲ့တနေ့ကျရင်တော့အသုံးချဖြစ်မှာပဲလို့ကိုယ်တွေးခဲ့တယ်ဒီအခန်းကိုခမည်းပြင်ဆင်ထားတာအင်မတန်အောင်မြင်ပါပေတယ်မစ္စစ်တန်ပါခမည်းကိုကြုံအမှတ်ပြပေးလိုက်ပြီကျေးဇူးတင်ပါတယ်ရှင်သူမျက်နှာပေါ်တွင်တစုံတရာသောခံစားချက်မျိုးမရှိထို့မြပြောပြီးအခန်းပြန်သို့လှည့်ထွက်သွားသည်အခန်းတကားကိုငြင်းငြင်းသာသာကလေးပြန်ပိတ်သွားသည်မက်ဂဇင်ကဗရင်ပေါက်စီသို့သွားပြီးအောက်သို့ငုံကြည့်သည်နှင်းစီချံကိုကိုသိတဲ့ဘောကြတယ်နှင်းစီချံကိုမြင်ရတော့ငငယ်တုန်းကမမေနောက်ရှောက်လိုက်နေမိတာကိုပြေးသတိရမိတယ်ခြောက်နေတဲ့နှင်းစီပန်းတွေကိုမမေကကက်ကြီးနဲ့ဖြတ်ဖြစ်တယ်ကိုကခြေမခိုက်တခိုင်လေဒီအခန်းကအင်မတန်ငြင်းချမ်းတယ်စိတ်ချမ်းသာစရာလည်းကောင်းတယ်တိတ်လဲတိတ်ဆိတ်တယ်ဒီခန်းထဲမှာနေနေရင်ပင်လယ်ပြင်ဟာ5မိနစ်လောက်ရှောက်လိုက်ုံနဲ့ရောက်နိုင်မယ်ဆိုတာတော့မယုံကြည်နိုင်စရာကောင်းလောက်အောင်တိတ်ဆိတ်တယ်မစ္စစ်ဒင်ဘာကလည်းဒီတိုင်းပြောတယ်ဟုတ်ကျမကပြန်ပြောသည်ပရင်ပေါက်မှသူပြန်ခွာလာသည်အခန်းထဲကိုလှည့်ကြည့်သည်ခင်းချင်းပြင်ဆင်ထားသည့်ပစ္စည်းများကိုကင်ကြည့်သည်ဓာတ်ပုံများကိုကင်ကြည့်သည်ဗီဒီယိုများကိုဖွင့်ကအထုပ်ဖြည့်ပြီးဖြစ်တော့ကျမ၏အဝတ်အစားများကိုကင်ကြည့်နေသည်အဖွားကြီးမစ္စစ်ဒင်ဘာနဲ့ဆက်ဆံရတာဘယ်လိုနေသလဲဟုတ်သူကစိုက်မစင့်ပတ်မပြိုးပဲမေးချလိုက်သည်တစ်ဖက်သို့ကျမလှည့်လိုက်မိပါသည်မှန်တင်ကုန်ရှိမှကျမ၏စပယ်များကိုဖိတင်နေမိပြန်ပါသည်ခဏကြာတော့မှကျမအဖြေပြန်ပေးမိသည်အထိုင်လျောက်တော့ပေါင်းရတင်ရခတ်မဲ့ပုံမျိုးပဲသူတောင်ဝင်ယူနေတဲ့အိမ်မှုကိစ္စတွေမှာကျမဝင်ဆွတ်မှာစိုးလို့လည်းဖြစ်နိုင်ပါတယ်လေဒီကိစ္စတော့တော့သူဘလို့မှစိတ်ကွက်မှမထင်ပါဘူးကွာသူ့ကိုကျမမော့ကြည့်လိုက်တော့မှန်နေကကျမအရေးကိုသူအ깨ခတ်နေကြောင်းတွေ့ရသည်ပြီးတော့တစ်ဖက်သို့လှည့်ကဗရင်ပေါက်စီသို့ပြန်သွားသည်ခတ်တိုးတိုးလဲလေချွန်နေသည်ကိုကိုလည်းရှေ့တိုးနောက်ငယ်လှုပ်နေသည်သူ့ကိုဘလို့မှစိတ်မကွက်ပါနဲ့ကွာသူ့အကျင့်စရိုက်ကတမျိုးတော့တမျိုးပေါ့လေသူ့နေရာမှာတခြားမိန်းမတယောက်ယောက်နဲ့အစားထိုးနိုင်ဖို့ဆိုတာလည်းမလွယ်ဘူး
ဘာမှမပူပါနဲ့လေကြီးကြီးကျယ်ကျယ်အနှောက်ယှက်ပေးလိုက်တော့အလောက်ကထုတ်ပြလိုက်တာပေါ့အိမ်တော်ထိမ့်သိမ့်မှုကိစ္စမှာတော့အင်မတန်နိုင်ငင်းတာမှန်တယ်မင်းအနေနဲ့ဘာမှစိတ်ပူစရာမလိုတော့ဘူးသူနဲ့လွှဲထားလိုက်ရုံပဲအမှုတန်းတွေအပေါ်မှာလည်းသူအနိုင်ကျင့်ကျင်တယ်ကိုကိုတော့မစမ်းရဲဘူးပေါ့လေကိုကိုစမ်းလို့များတော့ဒီမိမကြီးကြွသွားတာကြားပြီကျမကြောင့်သူကောင်းကောင်းနားလည်သွားရင်ဆက်ဆံရတာအားလုံးအဆင်ပြေသွားမယ်လို့ကျမမျှော်လင့်ခဲ့မိတယ်။ဒါပေမဲ့ကျမတို့နှစ်ယောက်စားတွေ့ချင်းမှပဲကျမကိုသူကျေနပ်ပုံမပေါ်ဘူး။ဟုတ်ကျမကကမန်းကရန်ပြန်ဖြေလိုက်မိသည်။မင်းကိုမကျေနပ်ဘူး။ဘာကိစ္စသူကမင်းကိုမကျေနပ်ရမှာလဲ။မင်းဘာလို့ဆိုလိုတာလဲ။ပဒင်းပေါက်မှသူပြန်လှည့်လာသည်။မျက်မှောင်ကိုလည်းကုတ်ထားသည်။အနှဲငယ်ဒေါသဖြစ်နေပုံလည်းရသည်။ဘာကြောင့်သူစိတ်ဆိုးသွားသလဲဟုကျမစဉ်းစားနေမိသည်တခြားအကြောင်းကိုပြောခဲ့မိလျင်ကောင်းပေမှာပဲဟုလည်းတွေးမိသည်ကျမဆိုလိုတာကဒီလိုပါအိမ်မူကိစ္စဆောင်ရွက်ရတဲ့မိမတယောက်အနေနဲ့ယောက်ျားတယောက်အတွက်ပဲတာဝန်ယူရမယ်ဆိုရင်အများကြီးသက်သာတာပေါ့သူတာဝန်လဲယူခဲ့ပါတယ်အခုကျမရောက်လာတော့ကျမအတွက်ပါသူ့မှာတာဝန်လေးလာမှာစိုးရိမ်တဲ့သဘောမျိုးကိုဆိုလိုတာပါတာဝန်ပိုလေးလာမယ်မင်းဒီလိုထင်ရင်ဆက်မပြောတော့ပဲစကားကိုတန်လန့်ရက်ပြစ်လိုက်သည်ပြီးတော့ကျမစီတို့လျှောက်လာကကျမဤကောင်းကိုသူ့နမ်းပါသည်မစ္စစ်တန်ဘာအကြောင်းမေးလိုက်ကြရအောင်သူ့ကိုကိုတိတ်ဆိတ်မဝင်စားမိခဲ့ဘူးကဲလာမန္တလေးအိမ်ကြီးနဲ့ပတ်သက်တာတချို့မင်းကိုပြရအောင်မယ်ထိုနေ့ညနေပိုင်းတွင်မစ္စစ်တန်ဘာကိုကျမထပ်မတွေ့ရတော့ပါသူ့အကြောင်းကိုလည်းကျမတို့လုံးဝမပြောကြတော့ပါကျမဤစိတ်အာရုံထဲမှသူ့အကြောင်းများကိုဖယ်ထုတ်ပြလိုက်သောအခါတွင်ကျမအများကြီးစိတ်ချမ်းသာသွားပါသည်အောက်ထပ်သူကျမတို့ဆင်ခဲ့ကြသည်မဂ်ဇင်ကကျမဤပခုံးကိုလက်တစ်ဖက်ဖြင့်တိုင်ဖက်လျက်ဓာတ်ပုံတွေရှောက်ကြည့်ကြသည်ကျမအများကြီးနေသာထိုင်သာရှိလာပါသည်မန္တလေးဆိုင်ကြီးတွင်ကိုယ်အိမ်ကိုယ်ရာမှနေသလိုကျမနေချင်ခဲ့သည်ယခုထိုစိတ်ထက်မျိုးကိုရရှိခံစားလာရပါသည်မဂ္ဂဇင်ဤဖနက်ခွာကကြောက်သားပေါ်မှာအတန်မြည်လွန်နေသည်ထို့ကြောင့်ကျမဤဖနက်ခွာတန်ကအလိုလိုတိုးသွားတော့သည်ထိုနေ့သည်မန္တလေးဆန်အိမ်ကြီးသို့ကျမရောက်လာသည့်ပထမအဦးဆုံးနေ့ဖြစ်ပါသည်မဂ္ဂဇင်နှင့်အတူဓာတ်ပုံတွေရှောက်ကြည့်ကြပြီးညစာစားဖို့ပြန်လာကြတော့အနည်းငယ်အချိန်လင့်နေပါပြီမဂ္ဂဇင်ကနာယီကိုလှမ်းကြည့်ပြီးညစာစားဖို့အဝတ်သွားလဲရန်အချိန်မရှိတော့ကြောင်းပြောပြပါသည်ကျမအများကြီးစိတ်ချမ်းသာသွားပါသည်ကျမဤကိုပိုင်လက်ပါစီအမျိုးသမီးအဲလစ်ရှေတွင်ရှက်ကိုရှက်ကန်းဖြစ်ရအုံးမြင့်ဒုက္ခမှကင်းလွတ်သွားပါတော့သည်အကယ်၍အဝတ်အစားသွားလဲရအောင်မြည်ဆိုလျင်အဲလစ်ကကျမကိုကူညီဆောင်ရွက်ပေးရမည်ကျမလဲမည့်အဝတ်အစားကလည်းမစ္စစ်ဗန်ဟော့ပါကသူ့သမီးနှင့်မတော်တော့သောကြောင့်ကျမကိုပြန်လည်စွန့်ကြဲထားသည့်အဝတ်ဖြစ်ပေလိမ့်မည်ပခုံးသားများပေါ်နေသောထိုကာဝင်ကိုဝိခါအေးစိတ်လှသည့်လှေကားအတိုင်းဆင်းပြီးထမင်းစားကန်းသို့လာရမည်ထုံတန်းစင်လာရတဲ့အတိုင်းလိုက်နာဆောင်ရွက်နေရအောင်မည်။ယခုတော့ဒီလိုမဟုတ်ပြီ။အဝတ်အစားလဲဖို့မလိုအပ်တော့ပြီ။အားလုံးအဆင်ပြေသွားပြီ။မော်တီကာလိုအပန်းဖြေစခန်းရှိကိုတေဒါဇူးဟိုတယ်ထဲမှာကျမတို့နှစ်ယောက်အေးချမ်းစွာအတူစားတောက်ခဲ့ကြသလိုစားတောက်နိုင်ပြီ။ယခုကျမဝတ်ဆင်ထားသည်မှာအင်ကြီးချက်ချက်ဘောင်းမီချက်ချက်ကလေး။စားရင်တောက်ရင်ကျမတို့နှစ်ယောက်ရီချမောကြသည်။ပြင်သစ်နိုင်ငံနှင့်အီတလီနိုင်ငံတို့ကတွေ့ကြုံခဲ့ကြရသည့်များကိုလည်းပြန်လည်စမြုံပြန်ကြသည်။ကျမတို့ထမင်းစားနေကြသည်ကိုလည်းလျှက်တစ်ပြက်ဓာတ်ပုံအရိုက်ခံကြသည်။ဘန်နာဇိုဖရစ်နှင့်အစီကံကလေးတို့သည်ကျမတို့လိုအပ်သည့်များကိုဖြည့်ဆည်းပေးနေကြသည်။သို့တော်လည်းကျမတို့ပြောဆိုနေကြသည့်များကိုသူတို့နားမထောင်။ကျမကိုလည်းမကြည့်အကဲမခတ်။မစ္စစ်ဒန်ဗာနှင့်တော့လုံးဝမတူ။ညစာစားပြီးတော့စားကြည့်ကမ်းထဲမှာကျမတို့သွားထိုင်ကြသည်။ခန်းစီများကိုအပြည့်ချထားသည်မေလင်းဖိုထဲမှာလည်းထင်းတုံးများထည့်ထားသည်မေလပင်ရောက်နေပြီဖြစ်တော့လေချမ်းစဲပင်ဖြစ်သည်မေလင်းဖိုမှာအပူငွေကောင်းစွာရနေသဖြင့်ကျေးဇူးတင်ရသေးတော့သည်ညစာစားပြီးတွင်ကျမတို့နှစ်ယောက်ယခုလိုအတူတူထိုင်နေရခြင်းသည်ကျမအဖို့တော့အသက်အဆန်းဖြစ်နေသည်အီတလီမှာတော့ညစာစားပြီးတဲ့နေ့တစ်ပိုင်းနဲ့ကျမတို့နှစ်ယောက်ခြေဦးတည့်ရသို့ကိုကုံကိုချင်းရှောက်ကြလေတော့သည်တို့ဒီမဟုတ်ကားလျှောက်စီကြသည်လက်ဖက်ရည်ဆိုင်ကလေးများမှလည်းဝန်ထိုင်တတ်သည်တရားများပေါ်မှနေ၍လည်းအောက်သို့ငုံကြည့်တတ်သည်ယခုတော့မက်ဂဇင်ကမီးလင်းဖိုးဤဘဲဘက်ဘေးမှကလထိုင်တစ်လုံးနှင့်ခြေဆန့်လက်ဆန့်ထိုင်လျက်ခေါင်းကိုနောက်ဖက်မှအကျမှီလျက်
တရင်စာကိုလက်တစ်ဖက်ကလမ်းဆွဲလျက်လက်တစ်ဖက်ကမူ secret lake ကိုင်လျက်ဒါသူ့ထုံးစံပဲနဲ့တူတယ်ဒီတိုင်းသူလုံနေကြပဲထင်တယ်နှစ်ပေါင်းများစွာသူဒီလိုပဲနေခဲ့တယ်ထင်တယ်ဟုတ်ကျမကြွေးနေမိပါသည်ကျမကိုသူလုံးဝမောမချီပါတရင်စာကိုသာဆက်ပြီးဖက်မြဲဖက်နေသည်အလွန်စိတ်ဝင်စားနေပုံရသည်ပတ်တောင်တတရှိနေပုံလည်းရသည်သူသည်ဒီဆန်အင်ဂျီအင်ဂျီရှင်ကျမကမေးထောက်ပြီးထိုင်နေမိသည်ခွေးတကောင်ဤနရွက်ကိုလည်းပုတ်သက်ပေးနေမိသည်ဒီအခန်းထဲရှိဒီကလပ်ထိုင်ပေါ်မှာဒီလိုထိုင်နေရင်းကပင်ကျမခေါင်းထဲသို့အတွေးတစ်ခုဝင်လာပြန်ပါသည်ဒီလိုထိုင်နေသည်မှာကျမသည်ပထမဦးဆုံးအမျိုးသမီးတစ်ယောက်မဟုတ်ဒီကလပ်ထိုင်ကိုကျမအရင်ပိုင်ဆိုင်သူရှိခဲ့ဘူးသည်ကျမအရင်ထိုင်သူရှိခဲ့ဘူးသည်ကျမထိုင်ထားသည့်ဆိုဖာပေါ်မှာသူထိုင်ထားသည့်အရာတွေရှိရပါဦးမည်သူကောင်းမိထားသည့်အရာတွေလက်တင်ထားသည့်အရာတွေရှိရပါအောင်မည်ယခုငွေကော်ဖီကရားနှင့်ပင်အခြားမိန်းမတယောက်ယောက်ကသူ့အတွက်ကော်ဖီငှက်ထည့်ပေးခဲ့ပေလိမ့်မည်တစုံတယောက်ကအခန်းတကားဖွင့်လိုက်တော့ကြောင့်အတွင်းသို့လေအေးတစ်ချက်ဝင်လာကကျမတကိုယ်လုံးစိတ်ကနေအေးသွားသည်ဟုစိတ်ထဲမှအလိုလိုခံစားလိုက်ရပါသည်ကျမသည်ရေဖက်ကထိုင်ခဲ့သည့်ဆိုဖာပေါ်မှထိုင်နေမိပါပေါ့ကလားရေဖက်ကခေါင်းမိခဲ့သည့်အပေါ်မှာကျမလည်းခေါင်းမိနေမိပါပေါ့ကလားခွေးကလေးကလည်းကျမ၏ဒူးခေါင်းပေါ်မှာခေါင်းလာတင်ထားသည်ဒါကလည်းရေဖက်ကရှိစဉ်တုန်းကသူလုံနေကြဖြစ်သောကြောင့်ပင်ဒီနေရာမှာပင်ရေဖက်ကဒီခွေးကလေးကိုတကြားခဲပြစ်ကျွေးနေပေလိမ့်မည်